အားလုံးပဲမင်္ဂလာပါဒီနေ့ဖော်ပြမယ်ဖုန်းလေးကတော့ Honor X5 Plus ဖြစ်ပြီးဒီဖုန်းလေးဟာ brand new packing ကိုဈေးကွက်အတွင်းမှာကျပ်ငွေ3သိန်းစွန်းစွန်းနဲ့ဝယ်ယူရရှိနိုင်မယ့်ဖုန်းလေးဖြစ်တာကြောင့် price to performance အရာသင့်တော်တယ်လို့ယူဆပြီးမျှဝေပေးမှာပဲဖြစ်ပါတယ်ဒီ Honor X5 Plus ဖုန်းလေးကိုဈေးကွက်အတွင်းစတင်ကြေညာခဲ့တဲ့ရက်ကတော့2023ခုနှစ်ဩဂတ်လ16ရက်ဖြစ်ပါတယ်ဒီဖုန်းကိုဈေးကွက်အတွင်းမှာစတင်ဝယ်ယူနိုင်တဲ့အချိန်ကတော့2023ခုနှစ်ဩဂတ်လအတွင်းမှာပဲဖြစ်ပါတယ်သူ့ရဲ့ body ကတော့အလျား 6.43 လက်မအနံ3လက်မနီးပါအထူကတော့ 3.33 လက်မဖြစ်ပါတယ်အလေးချိန်ကတော့188 gram ဖြစ်ပါတယ်Dual SIM ကိုအသုံးပြုနိုင်မှာပဲဖြစ်ခါထည့်သွင်းအသုံးပြုနိုင်တဲ့ SIM card ကတော့ Nano SIM အမျိုးအစားဖြစ်ပါတယ် Display ကတော့ TFT LCD အမျိုးအစားဖြစ်ပါတယ်သူ့ရဲ့ကန့်လန့်ပြအလျားကတော့ 6.56 လက်မဖြစ်ပါတယ်ဒီ display ရဲ့ resolution ကတော့920 1612 pixel ဖြစ်ပါတယ်သူ့ရဲ့ operating system ကတော့ Android operating system ဖြစ်ခါversion 13 အထိတင်သွင်းအသုံးပြုနိုင်မှာလည်းဖြစ်ပါတယ် chipset မျိုးအစားကတော့ MediaTek Helio G36 ဖြစ်ပါတယ် CPU မျိုးအစားကတော့ Octa-core CPU မျိုးအစားဖြစ်ပါတယ်သူ့ရဲ့ GPU ကတော့ PowerVR GE 8320ဖြစ်ပါတယ် Micro SD ကိုထည့်သွင်းအသုံးပြုနိုင်တဲ့ slot လည်းပါဝင်လာမှာပဲဖြစ်ပါတယ်ဖုန်းရဲ့ internal storage ကတော့ 64GB 128GB အစရှိသဖြင့်နှစ်မျိုးနှစ်စားကိုရွေးချယ်နိုင်မှာပဲဖြစ်ပါတယ် RAM ကတော့ 4GB တစ်မျိုးရဲသာရှိပါတယ် main camera အနေနဲ့ကတော့ 50 megapixel ရှိပြီး selfie camera ကတော့ 5 megapixel ဖြစ်ပါတယ် LED flashlight လည်းပါဝင်မှာဖြစ်ပြီးဓာတ်ပုံရိုက်ကူးတဲ့နေရာမှာတော့ HDR mode တာမက panorama mode ကိုလည်းအသုံးပြုနိုင်မှာပဲဖြစ်ပါတယ် video recording အနေနဲ့ကတော့ main camera က 1080 pixel ကို30 frame per second နဲ့ရိုက်ကူးနိုင်မှာဖြစ်ခါ selfie camera ကတော့ 1080 pixel ကို30 frame per second နဲ့ပဲရိုက်ကူးနိုင်မှာဖြစ်ပါတယ်ကြည်လင်ပြတ်သားတဲ့ speaker ပါဝင်ပြီး 3.5mm audio jack လည်းပါဝင်မှာဖြစ်တာကြောင့်နှစ်ချက်ကိုတက်ဆင်အသုံးပြုနိုင်မှာပဲဖြစ်ပါတယ်ဒီဘက်ခေတ် smartphone တွေရဲ့အခြေခံလိုအပ်ချက်တွေဖြစ်တဲ့ Wi-Fi, Bluetooth, GPS, FM radio အစရှိသည်တို့လည်းပါဝင်မှာဖြစ်ခါဒီဖုန်းရဲ့ main connection ပေါက်ကတော့ USB Type-C 2.0 ဖြစ်ပါတယ် security feature များအနေနဲ့ကတော့ဘေးဘက်မှာ fingerprint ပါဝင်လာမှာပဲဖြစ်ပါတယ်ဒီဖုန်းမှာတက်ဆင်ထားတဲ့ battery ကတော့ LiPo 5200 mAh ဖြစ်ကဒီ battery ကိုအဖြုတ်အတက်ပြုလုပ်နိုင်ခြင်းတော့မရှိပါဘူးထည့်သွင်းအသုံးပြုထားတဲ့ charger ကတော့ 10W wire charger ပဲဖြစ်ပါတယ်ဒီဖုန်းမှာရရှိနိုင်မဲ့အရောင်တွေကတော့ Cyan Lake Midnight Black အစရှိသဖြင့်အရောင်နှစ်ရောင်ကိုရွေးချယ်အသုံးပြုနိုင်မှာပဲဖြစ်ပါတယ်ဒီနေ့မျှဝေခဲ့တာကတော့ Honor X5 Plus ဖုန်းလေးအကြောင်းဖြစ်ပြီးဒီဖုန်းလေးဟာဈေးကွက်အတွင်းမှာ brand new packing ကို3သိန်းစွန်းစွန်းဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်တာကြောင့် price to performance ရှုထောင့်အရတင့်တော်တဲ့ဖုန်းတစ်လုံးလို့ယူဆတဲ့အတွက်မျှဝေရခြင်းဖြစ်ပါတယ်အဆုံးထိကြည့်ရှုနားဆင်ပေးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအခုလိုဗီဒီယိုလေးတွေကိုဆက်လက်ကြည့်ရှုခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့ channel လေးကိုလည်း like share and subscribe လုပ်ဖို့မမေ့ပါနဲ့နော်